အားလု like ံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top 1 Computer Hardware and Solutions Center မှာကြိုဆိုပါရစေကျွန်တော်နေမှာကြိုဆိုပါခင်ဗျာကျွန်တော်ဒီနေ့လောငန်းငွေသုံး computer basics on english မှာသင်ကြမဲ့သင်ခလာ lesson 21ကိုရောက်ပါပြီဒီ lesson 21မှာကျွန်တော်က Windows 10အခြေခံအသုံးနည်းလေးတွေကเนาะအပိုင်း၃ကိုကျွန်တော်ဆက်ပြီးပြောမှာဖြစ်ပါတယ်เนาะဒီမှာ date time setting တွေပါအချိန်နာရီပေါ့เนาะအဲကျွန်တော်တို့လိုက်ပြီးတော့ကြည့်ကြအောင်เนาะ အဲကျွန်တော်တို့ဒီနေ့ဒီအ chain ညှိမယ်ပေါ့ကွာ date time setting နေ computer ရဲ့ chain တွေမှန်မှန်တဲ့ခါကျရင်ကျွန်တော်တို့အ chain မှန်အောင်ဘယ်လိုလုပ်မလဲပေါ့ဟုတ်ပြီနော်အဲကြရင်ကျွန်တော်တို့ဒီ down လေးမှာ down လေးမှာเนาะကျွန်တော်တို့အ chain chain နဲ့ပတ်သက်တဲ့အခါရှိရဲဒီ down လေးမှာနော်ဟုတ်ပြီနော် down လေးကိုတွားလိုက်ပါအဲ8 down လေးမှာရှိတယ်အဲဒီအ chain က message ကျွန်တော်တို့ရဲ့ ကျေနေမတူဘူးဆိုရင်ကျွန်တော်တို့ဘယ်လိုပြင်မလဲပေါ့เนาะအဲဒါကြောင့်ကျွန်တော်တို့ run box ခေါ်လိုက် window key နဲ့ r နဲ့နှိပ်လိုက်ပြီးအဲ့ဒီနေရာ item မှာ dimtime d a t . c b l လို့ရိုက်လိုက်အဲဒါပြီးရင် enter ခေါက်လိုက်เนาะပြင်ရမယ်เนาะ run box ခေါ်လိုက် dimtime d a t . c b l လို့ရိုက်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်ဟုတ်ဆိုရင်အဲ့ဒါက time ဆိုတဲ့ဒီ box လေးကြလာနေမယ်ဟုတ်ပြီနော်အဲ့ဒီ box လေးကြလာရင်ကျွန်တော်တို့ အဲ့ဒီကျွန်တော်တို့ရဲ့ဒီကွန်မြူတာအချိန်ကကျွန်တော်တို့ရဲ့လက်ရှိအချိန်နဲ့မတူဘူးဆိုရင်ကျွန်တော်ဒီမှာ chain တိတ်ကန်တိုင်းလေးကိုနှိမ့်တိုင်းပြီးရင်ကျွန်တော်တို့လက်ရှိအချိန်ကိုယူလိုက်မယ်လက်ရှိအချိန်ပေါ့လောက်လိုက်မယ်ပေါ့နော်ဥမာအဲသဘောတရားလက်ရှိအချိန်ကကျွန်တော်တို့ဒီမှာဟိုမှာပေါ့နော်10ရက်နေ့ပေါ့နော်ဒါဒီစင်ဘာမဟုတ်ဘူးနိုဘမ်ဘာ10ရက်နေ့ပေါ့အဲ့ဆိုရင်ကျွန်တော်တို့သွားပြီးတော့လုံမဲ့ပြီးရင် chain အဲ9နာရီကလီး9နာရီနော်10နာရီလုံမဲ့ပြီးရင် စက်နိုင်တော့ဗာဗာဗောเนาะအာ PN နေရာမှာကျွန်တော်တို့ AN လုပ်လိုက်မှာစက်နိုင်33 2020ဘက်မှာလာ၁၀ရက်ဖြစ်သွားလိမ့်မယ်ဒီတောင်းကပြောင်းသွားလိမ့်မယ်ဟုတ်ပြီเนาะစက်နိုင်2လောက်2020ကျွန်တော်အမ်7လပိုင်း2020ဖြစ်သွားလိမ့်မယ်เนาะဒီနေရာเนาะဒီနေရာလေးတော့ကျွန်တော်ကြည့်လို့ပဲရတယ်เนาะတွားပြီးတော့ပြောင်းလို့မရဘူးเนาะအဲ့တော့ โอเคอันนี้เหมือนตัวเราปล้องเลยอ่ะอะกูก็แล้วตะแก๊กค่อนข้างว่าเราหลุดได้หาละชิเฉยหมดเนาะเรา่่บลูปล้องเลยเลยต่อไปแล้วหลุดไปอ่ะเราเปลี่ยนพี่รอนกมุลาเฉยเปลี่ยนต่อจี้เอา RAM box ก็นี่ไตนี่จอ CPL เลยย้ายไลน์อันนั้นขอไลน์เปลี่ยนทีนี้ change take กันด้ายโหเหนื่อยไลน์อ่าดีล่าก็โนเบมาดะไม่หรอดีเซมาลากูเยอะละชิเฉยก็ มาลองเลยสุดแล้ว9:32น. 4 9:34อ่า pm บ่ออ am มะนะอืมเดี๋ยวมือเลยละหอบเนาะอะเองอ่าโอเคอ่าโอเคนี่หน่อยได้นะเหม็นหวายบีถ้าอาฉิ่งนี้หญีตาบ่เนาะอาฉิ่งนี้เหม็นหวายหญีตาဒီกว่าဒီแบบเบ้งมาแล้วเจอชุดเปลี่ยนไปแล้วประมาณกูอ่ะนอกแท้นายบายแท้ๆจริงเนาะที่มาตามอยู่แล้วแท้ๆเลยอ่ะเนาะอินเทอร์เน็ตไดเลยบาย အဲ <saw> ့တ mm ော no yeah, mm ့ကွန်ပျူတာမှာခိုင်ကြရင်အင်တာနက်မမိဘူးပေါ့နော်အခြေခံမမှန်ဘူးဟိုလက်ရှိအခြေခံเนี่ยကွန်ပျူတာရဲ့ဒီအခြေခံเนี่ยမတူဘူးဆိုရင်အင်တာနက်တုံတဲ့ခိုင်ကြရင်ပြဿနာတက်တယ်။ဒါလို့ပြဿနာတွေတက်လို့ကျွန်တော်ကဒီဒီငန်းသားတွေကိုသင်တာဖြစ်တယ်နော်။ဒါဆိုရင်ကျွန်တော်တို့အခြေခံတွေကိုကျွန်တော်တို့ညှိတက်သွားပြီနော်။ကွန်ပျူတာမှာအခြေခံကြီးဓာတ်အဲ့လိုသွားညှိရမယ်။ပြီးရင်နောက်တစ်ခုကျွန်တော် system information က so uh, ြည့်တယ်ဆိုတဲ့ဟာလည်းနည်းနည်းပြောပြမယ်။ဒီ system information ကြည့်တယ်ဆိုတာကိုယ့်ရဲ့ เออดิคอมดูดาวินโดว์บลาวเลยป่ะเนาะรันบลาวแทร์ดาเลยซีพียูบลาวฉี่เลยเออเอาละโหเจอเราจิมาเนาะอะแล้วไม่รู้จิเลยเราเจอเราดีมามาอินคอมลาดิสพีซีชื่อนะเอาละนี่ก็ไปคลิกเข้าไลเนาะถ้าไม่เหมาะเลยวินโดว์คีย์เนี่ยอีเนี่ยနှိပ်ล่ะดูๆเบเนาะเอาละမျိုးปေါ်ลายเนี่ยมาดิสพีซีเลียวနှိပ်ล่ะအမှန်ဒီပေါ်มาစစ်တန်အင်ဖိုစစ်တန်ပရော်ပ र्टी ဆိုาရှယ်လောလောလေးအဲ့လို့နှိပ်ล่ะ အဲ့ဒါဆိုရင်ဒီကွန်ပျူတာရဲ့ information ကိုကျွန်တော်တို့ကြည့်လို့ရပါပြီ။အရင်ဆုံးကျွန်တော်ကွန်ပျူတာမှာ Windows 10 Pro တင်ထားတယ်။ version က 20H2 နောက်ဆုံးအဲဘ OS ကဒီလောက်ရှိတယ်ပေါ့နော်။ installation date တွေပါတယ်ကျွန်တော်တင်ထားတယ်။ဒါဒါ operating system အကြောင်းကိုကျွန်တော်ကရှင်းပြရအောင်။နောက် hardware တွေပါပြီး site ထားလဲဆိုရင် processor ဆိုတာ CPU ကိုပြောတာ Intel CPU site ထားတယ်။ CPU မှာနှစ်မျိုးရှိတယ်လို့ကျွန်တော်ပြောခဲ့တယ်။ AMD နဲ့ Intel ဆိုရင်လည်း i5 အတတချ iamo เนาะတော့ကတာစီရီပေါ့မျိုးလိုက်ရရိုက်စာကြည့်တိုင်းဒါအဲဟိုကအင်တာနက်မှာရိုက်စာကြည့်တိုင်းဒီတိတိကြကြဒီပေါ်လာတယ်เนาะဒါသူရဲ့ speed ပေါ့နောက်က CPU ပေါ့ processor ဆိုတာ CPU ပေါ့ RAM ကွန်ပြူတာမှာကျွန်တော်ကွန်ပြူတာမှာ run site တာတယ် focus site တာတယ်3.8ပဲတုံးရတယ်ဆိုတာဂျန်နေဟာ graphic တက်တော့လာလို့เนาะ run site တာတယ်ပေါ့เนาะဒီလိုမျိုးကျွန်တော်တို့ကြည်လို့ရတယ်เนาะဒါတမျိုးပေါ့เนาะအဲနောက်တစ်မျိုးကျွန်တော် system information ကြည့်တင်နေဆိုရင်ကျွန်တော် run box ခေါ်လိုက် random box ကနေပြီးတော့ကျွန်တော်တို့ CONTROL control လို့ရိုက်လိုက်ပြီးရင် ana call line ဒီလိုမျိုးကြီးကြာလာနေမှာတစ်ခါညံ့ရင်ခင်ဗျားတို့ရဲ့ computer မှာဒီလိုမျိုးပုံစံဖြစ်နေလိမ့်မယ် category เนี่ยမှာဒီ category ဖြစ်နေလိုက်အဲဒါညင် category ကိုနှိပ်ပြီးတော့ကျွန်တော်တို့မှာ left icon ပေါ်လိုက်ပြီးရင် system ဆိုတဲ့နေရာလေးရှိတယ်အဲနေရာလေးကိုသွားပြီးတော့နှိပ်လိုက်ဒီနေရာမှာလည်းကျွန်တော်တို့အတူတူပဲခုနလိုပဲကျွန်တော်ထပ်ပြီးတော့တူတူကြည်လို့ကြည်လို့ရတယ်တူတူပဲเนาะ နောက်ခုနှစ်မျိုးပြောွားပြီပါနော်စနစ်အင်ဖော်မေးရှင်းရှိတယ်။နောက်တစ်ခုကျတော့ RAM box ခေါ်လိုင်း။အဲ RAM box တဲ့မှာ D H D I A G လို့ရိုက်လိုင်းအနာခေါ်လိုင်းပြီးရင်အနာခေါ်လိုင်း။ RAM box တော့ခေါ်တဲ့တယ်နော်။ရှေ့သင်ခန်းစာတွေမှာ RAM box ခေါ်နေလေးကျွန်တော်သင်ကြလာရေနော်။အဲဒီမှာလည်းကျွန်တော်တို့မာလလို့ရရတယ်ကြီးလို့ရရတယ်။အဲ processor ဆိုတာ CPU ပြောတာနော်။ memory ဆိုတာ RAM ပြောတာနော်။ ကျွန်တော် RAM megabyte ဆိုတာ4 megabyte တွေပါတယ်ကျွန်တော်သင်ပြီးပါရေเนาะရှိသင်ကြားနေမှာကျွန်တော်ပြောပြပါဒါနဲ့အသေးစိတ်ထပ်ပြီးတော့ပြောမယ်เนาะ1024 megabyte မှာ 1GB ရှိတယ်ဆိုတော့ဒီကောင်4096 megabyte ဆိုတော့ 4GB run site တာတယ်เนาะကျွန်တော်ပြီးရင် processor ရှိရ CPU ရှိတယ် CPU က Intel Core i5 10 generations ကွန်ပျူတာဖြစ်တယ်เนาะအမ်ကွန်ပျူတာ Dell တုံးတာတယ် Latitude မျိုးစား Dell Latitude E5430 တုံးတာတယ် window operating system နေနဲ့ window 10 pro 64 bits ကိုတောင်းတာနေနော်အဲ display system တောင်းကြည့်အောင် display 2ကိုတောင်းကြည့်အောင်ဒါကတော့ကိုယ့်ရဲ့ computer မှာပါတဲ့ data graphic တွေပေါ့နော် graphic ဒီလောက်ရှိတယ်ကိုယ့် computer မှာ and the hd graphic လေးဆောင်ရှိတယ်ပေါ့နော်ဒါ memory ရတော့ 1gb 2gb ညီပါလားပဲရှိရအောင်နော် graphic 2gb လို့ပြောလို့ရအောင်ပုံမှန်နေသားပါပဲ နော်ဒီလိုမျိုးလေးသွားပြီးရကြည့်လေရအောင်ဒီမှာကျွန်တော်တို့ဒီ mouse တွေပါတဲ့ထားကြည့်လိုက်ဟုတ်ပြီနော်အဲနောက်တစ်ခုဒါက CPU တွေ run နေ operating system တွေကိုကြည့်ပါတယ် hdd ကိုကြည့်မယ်ဆိုရင် hdd ကိုကြည့်မယ်ဆိုရင်ကျွန်တော် run mouse ကနေပြီးတော့ကျွန်တော် disk mgmt.msc လို့ရိုက်လိုင်း disk mgmt.msc လို့ရိုက်ပြီးတက်လာဒီမှာကြည့်လိုင်း hdd ဘယ်လောက်သုံးနေတယ်ဆိုရင် 465.6k ဆိုတာဒါပါလဲဆိုရင် now hard drive ကဘောဒါကျွန်တော်ဟက်တေကဘယ်လောက်ရှိလဲဆိုရင်900ကေပေါ့เนาะပြောမယ်ဆိုရင်900ကေဒါမှမသိ900ကေအပြည့်မရှိဘူးပေါ့ဟုတ်ပြီနော်โอเคဒီလိုမျိုးကျွန်တော်တို့봐လို့ရရပြင်ကြည့်လို့ရရအဲ့တော့ hard disk ကြည့်မယ် computer ရဲ့ information ကို computer တစ်လုံးဝယ်တဲ့ခါမှာဗျာခင်ဗျားတို့စစ်မယ်ဆိုရင်ဒီလိုမျိုးစစ်ရမှာ hard disk ကဘယ်လောက်လဲ ram ကဘယ်လောက်လဲ cpu ကဘာလဲ generation ဘယ်လောက်လဲเนาะ sheet တင်ကမ်းစာတွေမှာလေ့လာပြီးတော့နားလည်အောင်ပဲเนาะအဲ့လိုမျိုးကြည့်ရမယ် graphic ဘယ်လောက်ပါလဲ and ổ headic ko ma ssd သုံးတာလား headic uu magnetic headic သုံးတာလားကြည့်နေနေဆိုရင် run box ကနေပြီးတော့ကျွန်တော်တို့ c o n t r o l လို့ရိုက်လိုက်ပြီးရင်ကျွန်တော်တို့ administrative tool ကိုသွားလိုက် administrative tool ရကျွန်တော်တို့ဘယ်တော့သွားမလဲဆိုရင်อืมအဲ့ဒီမှာ defragment and optimize disk တဲ့ကိုသွားလိုက်အဲ့ဒီမှာ hard disk တော့ဒါကျွန်တော်ကတုံးသားဟာ hard disk မလို့ရူရူ magnetic hard disk မလို့ hard disk drive လို့ပေါ်တယ်အဲကိုယ့်ရဲ့ကိုအစ်အတွက်ရဲ့ကွန်ပျူတာရဲ့ SSD ဆိုရင်အဲ solid state drive ဆိုပြီးတော့ပေါ်တယ်ဟုတ်ပြီနော်တခြားအငွနောက်ပိုင်းပေါ်လာတဲ့ကွန်ပျူတာ laptop ဟိုဟာနောက်ပိုင်း generation admin laptop တွေညာတော့အဲ laptop တလုံးနဲ့အဲမှာဟာ disk လည်းใส่ထားတယ် SSD လည်းใส่ထားအဲဆိုရင် SSD အမဒါဆိုရင်ဒီ Windows 10 Pro ဆိုတာဒါ C partition က SSD ပေါ့ကျွန်တော့်အားတွေက HDD ဆိုပြီးတော့လည်းအဲ့လိုမျိုးပြလာတယ်။ဟုတ်ပြီနော်ဒါကိုယ့်ရဲ့တည်ချောင်းလိုပေါ့ပြပြောနေတာတော့နော်ကိုယ့်ရဲ့ကွန်ပျူတာကကျွန်တော်တို့ HDD site ထားလာ SSD site ထားလာဆိုတော့ကျွန်တော်တို့တည်အောင်ကိုကျွန်တော်တို့ဒီလိုမျိုးကြည့်လို့ရတယ်။ဟုတ်ပြီနော်။ Okay. Okay ဒါကကွန်ပျူတာရဲ့ session information တွေကိုကြည်ဒါကွန်ပျူတာကကျွန်တော်တို့ non Windows ဘလောက်တုံလာတယ်ဆိုတော့ဒီလိုမျိုးတွားပြီးတော့ ကြည့်လို့ရတယ် system information နဲ့မှာတော်ပြီးကြည့်လိုက်ရအောင်ဟုတ်ပြီနော် Windows 10မှာပဲ Windows 10တုံးနေပြီကောနော် Windows 7နဲ့အလိုပါပဲ Windows 7လက်ရှိ Windows 7တုံးနေရင်တော့ကျွန်တော်ပြန်ပေးမှာ Windows 10ကိုပြောင်းပြီးတော့သွင်းလိုက်ပါသွင်းလိုက်ပါနော်အော် Windows တင်ပြီးရပါပြီတော့ကျွန်တော် applet တင်နှမ်းမှာတော့ကျွန်တော်သင်းတယ်နော် Okay ဒါ system information ကြည့်ပြလိုက်ပြီဆိုရင်ကျွန်တော်တို့အမ်နောက်တစ်ခုကျွန်တော်တို့မပါလို့မှာဆိုရင် ဒီဖိုင်ဖိုလာတွေရဲ့ right click er, setting အကြောင်းလေးကျွန်တော်နည်းနည်းပြောပြခြင်းလေနော် right click er setting ပေါ့နော်ဖိုင်ဖိုလာတွေရဲ့ right click setting ဖိုင်ဖိုလာတွေရဲ့ right click setting ဆိုတာကဘာလို့လဲဆိုတော့ဥမာကျွန်တော်ကအမ်အဒီဒီဖိုင်တစ်ခုပေါ့ဗျာဒါဒါ PDF ဖိုင်ပေါ့နော် PDF ဖိုင်လာဒါ Safari ပဲဖတ်တဲ့ဖိုင်ဒီဖိုင်ကို right click နှိပ်လိုက်ရင်ဒါမျိုးပေါ်လာတယ် အတော့မျာ S <s းတာတ er> ွေကျွန်တော်ပြောမယ်အောက်ဆုံးကလည်းကျွန်တော်ပြောမယ် right click နဲ့ property ဆိုတာသူ့ရဲ့ဂုဏ်သတ္တိညှကြည့်အောင်နော်ဘာလို့ဂုဏ်သတ္တိလဲဆိုရင်ကြည့်အောင်ဒီမှာအကျွန်တော်ကြည့်လို့ရတာကဒီ define ဒီ bar file လေး pdf file .pdf နဲ့စုံတာတယ်နော် extension .pdf နဲ့စုံတာတယ်အ ह သူ့ကိုမအနေဖွင့်လာရဆိုရင်ဒီ adobe acrobat နဲ့ဖွင့်လာရပါဘော်နော်နောက်ကသူ့ရဲ့နေရာဘယ်မှာရှိလဲဆိုရင်ဒီ colon အောက်က tower one computer basis online class ဆိုတဲ့ဒီအောက်မှာရှိတယ်ဗောနော် အဲ <im itation> ့သူရဲ့ size ကဘလောက်မဂါဘိုက်ရှိလဲဆိုရင်ဒါ file ဒီ query site က24.8 MB ရှိဒီဒီကောင်ရဲ့ size ပေါတာဘောနော်နောက်ခုကျွန်တော်ရှင်းပြီးတော့ကြကြည့်အောင်နော်ဒီဒီဒီကောင်ရဲ့ဟာကိုလည်းကျွန်တော်ကြည့်မယ် property ဒီကောင် lesson 8ဆိုရဟာဒီကောင်ကရော VSC MKB ဆိုတော့ဒါကျွန်တော်ဟိုရုပ်တံ file ပေါ့ရုပ်ပေါ်တံတော့ပါတယ် file တစ်ခုဖြစ်တယ်အဲ့ဒီကောင်ကရော2956 MB ရှိတယ်သူရဲ့ size က256 MB ရှိတယ်သူပိုပြီးတော့များဟောတယ်ပေါ့နော် property အဲဒ ok ါသ mm ူ့ကို create လုပ်ထားတဲ့ဟာတွေပါလေပေါ့ဒါเนาะသူရဲ့ဟာเนาะ create လုပ်တဲ့ဗဲနေဗဲခြင်းလောက်ကနေပြီးတော့ဆားပြီးတော့ဖန်တီးခဲ့တယ်ပေါ့เนาะအဲ့လိုမျိုးကျွန်တော်တို့တည်တခြားကြည့်လို့ရရတယ်။ဒါ property ထဲမှာကျွန်တော်တို့ကြည့်လို့ရရတဲ့ဟာတွေပေါ့เนาะအဲ့နောက်တစ်ခုကျွန်တော်ဒီ folder လေးကိုကျွန်တော် right click property ဖ <astically inaudible> er pues right mm ိုဒါအိ okay, right ုင no. so, so ်က nah, ွန်တ <pas> ွေဘာကြီးတခြားတစ်ခါညံ့ချင်းနေတယ်ဆိုရင်ဒီမှာအဲ့ဖိုဒါကိုဆက်လက်မှ right click ချိန်းအိုင်ကွန်ကိုနေလိုက်ပြီးကိုချင်းနေပုံလေးရှိတယ်အဲ့လားလေးကိုတစ်ချက်ယူလိုက်ဟိုတစ်ပြေပုံလေးကျွန်တော်ယူလိုက်ပြီး apply okay ပြီးလိုက်ဩတစ်ပြေပုံလေးပြတိုင်းဒါဘီနံဒါဖိုဒါပဲချင်းလိုရအောင်နော်ဖိုင်တွေတော့ချင်းလိုမျိုး right click property customize လို့တော့ chain icon ကိုနှိပ်လိုက်ကျွန်တော်ရေငုံမူလာတိုင်း folder လေးတိုင်းပြင်ထားလိုက်မယ်เนาะပြီးရင် apply okay ဟုတ်ပြီเนาะအဲ့လိုမျိုး chain line ထဲထဲ data တွေမပြတ်ဘူးเนาะတော်သူအပေါ်အလှပါဗျာเนาะအလှတွေအလို chain ပါတယ်ပေါ့เนาะနောက်တစ်ခု property ပြန်အပေါ်ကຈະ rename တော့ rename ဆိုတာနာမည်ပေးတာလိနာမည်ပေးတာဒါဆိုရင်ကျွန်တော်နာမည်ပေးတာပေါ့เนาะနာမည်ပြောင်းနေဆိုရင်အဲ့ဖြတ်လိုက်အဲကိုပြောင်းနေနာမည်တခုခုရေးလဲပေါ့ဗျာဥပမာဆိုရင် software a right clear rename ပါเนาะအမ် computer basics book ပေါ့ BA SIC basics BO OK basics book ဆိုပြီးအန္နာခေါက်လိုက်ပြီးအမ်ဒီလိုမျိုးဟုတ်ပြီเนาะဒါအင်္ဂလိပ်လို့ပြီးတာဗမာလို့ပြီးခြင်းတယ်ဆိုရင်ကိုယ့်ရဲ့ဒီ key book မှာ control နဲ့ session နဲ့နေတာပေါ့เนาะ key magic ထည့်တာဆိုရင်ဒီ sheet တင်ကန်းတာမှာ software installation မှာ key magic အတွင်းနဲ့တင်ကန်းတာပြောခဲ့တွေ့เนาะ key magic ထည့်တာနဲ့ပြည်တော်သူ MN ဖြစ်ရင်ကျွန်တော်တို့ပြည်တော်သူ MN ပြောင်းပြီးတော့မြန်မာလို့ရေးလို့ရတယ်ပြည်တော်သူဖောက် computer อัจิกันอัจิกันซอออเอ้อแล้วเนี่ย rename change น่ะก็เราပြောว่าล่ะก็မြန်မာလိုလည်းရေးလို့ရပါတယ်အင်္ဂလိပ်လိုလည်းရေးလို့ရတယ်လို့ကျွန်တော်ပြောပါတယ်ဟုတ်ပြီเนาะ delete ကတော့ sheet တင်ခံတာမှာပြောပါတယ်။ကျွန်တော်တို့ဒါဖြတ်တယ်ဟာဗောเนาะဖြတ်တယ်ဖြတ်တာဗောเนาะအဲနောက်တစ်ခုအခုဆိုရင်ကျွန်တော်ကဒီညာတဲ့ကိုဝင်နေတယ်ဆိုရင်ဒီလိုတစ်เส้นတွားတယ် division နဲ့တွားတယ်ဒီလည်းတော့တစ်เส้นတွားနေရအောင်အဲ2เส้นမတွားခြင်းဘူးကျွန်တော်တစ်เส้นနဲ့တွားခြင်းနဲ့ဗောဥမာ 所以你點右鍵弄 fontawesome select มาได้ไอ้ทุกคู่กว่าย่อไฟล์ตัวคู่ก็ select มา right click create shortcut โซภิแล้วอ่ามา shortcut นี่ปอละไอ้ shortcut นี่ก็ copy ไปกูกุ๊บไปลงๆกิน desktop บนมาตินเอาเลยมานี่จนเราเปล่าเกือกว่า shortcut ใส่ดูหญ้านี่นะอะ double click เข้าเลยอ่า टाइम ไปแล้วทีเดียวย่อตัวเลยแล้วจินสู้หวังเนาะอะกูเนี่ยดี အဲဒီလ <Goodnight, S 1> ိုတစ်ခါချင်းချင်းတချို့နေရာတွေကအရင်ဝင်နေရတာနေရာအများကြီးနိုင်ဒီလို shortcut ထုတ်တာလုပ်ရတယ်ဟုတ်ပြီနော်အဲ့လို shortcut ထုတ်တာရင်နောက်တစ်ခု send to နဲ့လဲတော်ရယ်ဆန်တူ desktop shortcut ဆိုပြီးတော့ဒီလိုယူလိုက်အခု desktop ပေါ်မှာ shortcut ရှိသေးလားဖြတ်လိုက်မယ်နော် right click send to desktop shortcut ဟောဒီမှာပေါ်와ရင်အဲတူတူပဲဘယ်လိုတော်တော်တော်လို့ရုပ်လို့ရအောင်ဟုတ်ပြီနော်အဲတခု အဲအဲ့လိုပဲကျွန်တော်ဒီမှာဒီဟာကိုလဲကျွန်တော် right click send to desktop shortcut အာ desktop ပေါ်မှာ shortcut လေးပေါ်သွားပြီဆိုရင်ဒါတပက် click ခေါက်လိုက်ရင်ဒီ shortcut လေးရယ်ဒီ shortcut လေးကို ਆ ဖြတ် delete ဒီ video file လေးတွားပြီးတော့ပေါ်လာမယ်ဒါ shortcut ပဲဒါဒါကိုဖြတ်လိုက်တယ်ဆိုပေမဲ့ original မှာတွားပြီးတော့မပြတ်ဘူးเนาะ original မှာတော့ရှိနေတော့မှာဘာလို့သူက shortcut ကိုပဲဖြတ်လိုက်လို့ဆိုတော့ပြောရနော် ပြန်နောက်တစ်ခု right ခလေးကျွန်တော်နှိပ်တဲ့အခါမှာ delete shortcut page တွေပါတယ်တော့ပေါ်ပြီးပါ ई เนาะ send to ကလည်းပေါ်ပြီးပါ ई เนาะ copy ကူးခြင်းတဲ့အခါကျရင်လည်း send to နဲ့ကူးလို့ရရယ်เนาะ send to နဲ့ဆိုပြီးတော့ပို့လို့ရရယ်เนาะ send to နဲ့ဆိုပြီးတော့လှမ်းပို့ပြီးတော့ copy ပို့ခြင်းနဲ့မျိုးပို့လို့ရဥမာကျွန်တော် memory stick ထဲတောင်ထိုးနိုင်မယ်เนาะဒီမှာ memory stick မပေါ်သေးဘူးတစ်ချက်တော့ကြည့်အောင်ကျွန်တော်အဲ့ဒါ မမူရစ်စ်တပေါ်လာပြီအဲဂျီလို့ပေါ်လာတယ်နော်ဒရိုက်လက်တာဂျီနဲ့ပေါ်လာတယ်အဲ့ဆိုရင်ကျွန်တော်ကအဲဒီဒီဖိုင်ဒီကောင်းကိုကျွန်တော်ဂျီသေးကိုပို့တင်လေဆိုရင် right click send to ဂျီလို့နှိပ်လိုက်ဂျီကိုရွေးလိုက်အဲ့ဆိုရင် wow ဆိုရုပ်သွားတယ်အဲ့ဆိုရင်ဒါဂျီသေးကို copy paste လိုက်ဆိုတဲ့ဘောပဲတူတူပဲဟောဒီမှာရောက်ပါယကွန်ပျူတာဘေးစစ်ပုတ်ဆိုပြီးရောက်ပါတယ်ဟောပြီနော် ဒါနဲ့ကျွန်တော်တ <c oughs> ို့ကြာလိုက်ဆိုရင်ဝိုင်းလောက်တာပေါ့ဟို copy ကူးတာကိုကျွန်တော်တို့ကဟို send to နဲ့ပို့ရအောင်နော် send to နဲ့ပို့တာအဲ့တော့ဟိုသက်ချံ့ကျဲပြီးတော့ရောက်သွားတာပဲဗျာအဲကြိုင်းတော့เนาะကျွန်တော်တို့တက်တက်မှာတဲ့ကိုပို့တဲ့နေရာကိုတော့မရောက်တော့ဘူးပေါ့နော်နောက်တစ်ခုကျွန်တော်တို့ဒီအကြောင်းအရာတစ်ခုခေ right click နှိပ်မယ် ကျွန်တော် send to be channel ຫ ାଇ တော့မပြောတော့ဘူးเนาะ open wheel open wheel เนี่ยကျွန်တော်ထပ်ပြီးတော့ပြောမယ်อืมအခုဆိုရင်ကျွန်တော်ဒီဒီ video file ကိုကျွန်တော်ဖွင့်မှာဆိုရင် right click အဲခါကျရင်ကျွန်တော် open wheel ပါ network ဖွင့်ပါလေเนาะ pc network ဖွင့်ပါလားအဲ movie tv network ဖွင့်ပါလားခလိုမျိုးကျွန်တော်တို့ကြည့်လို့ရတယ်ဟုတ်ပြီเนาะအဲဓာတ်ပုံတွေပိုင်းလဲကျွန်တော်အဲလိုပဲ send right click open wheel နဲ့ best or wheel နဲ့ဖွင့်ပါလေပိုရ wheel လို့ open wheel အော်ဒီမှာ ဒါဆိုဝနပုံနေပုံမာလားဖိုတိုနေပုံမာလားပီကာစာဝင်းဒိုးဖိုတိုမီဘာနေပုံမာလားကြိုက်တဲ့နယ်ဖွင့်လို့ရတယ်။ဟုတ်ပြီနော်။ဒါခုစီမှာရှိတဲ့အဲဒီဓာတ်ပုံကြည့်တဲ့ software တွေ။အဲဗီဒီယိုဆိုရင်တော့ဗီဒီယိုတစ်ခုကို right click open with နေလိုက်ရင်လည်းဗီဒီယိုကြည့်တဲ့ software တွေပေါ်လာနေမှာ။ဓာတ်ပုံတစ်ခုကို right click open with နေလိုက်ရင်ဓာတ်ပုံကြည့်တဲ့ software တွေကျွန်တော်မလုပ်လဲဆိုရင်ပေါ်လာနေမှာ။ဟုတ်ပြီနော်။ Okay. ဒီနားကတော့ကျွန်တော် right click အဲအကြိမ်မှ ကိုယ့်ရဲ့ဒီ folder တကူပါဘာလို့ကိုယ့်ရဲ့ computer ရကဒီ right click ဟိုဘိုင်းရိုက်ကြိုက်တယ်လို့ထင်ဟိုဗိုင်းရိုက်ရှိတယ်လို့ထင်ဗိုင်းရိုက်တက်နေနေဆိုရင် right click နှိပ်ပြီးတော့ဒီမှာ scan with microsoft defender လို့နေလိုက်အဲဆိုရင်ဒီ folder ကို scan ဖတ်သွားလိမ့်မယ်เนาะဗိုင်းရိုက်ရှိလားမရှိလားသူဒီ window defender နဲ့ပြီးတော့ကျွန်တော်ဒီ scan ဖတ်နေပြဒါအခုကျွန်တော် file တကူ folder တကူရဲ့ right click မှာလုံးလို့ရတဲ့ဟာကြီးကျွန်တော်တွဲပြရအောင်ဒါတွေရတယ်ဒါသင်ခန်းစာတွေမှာထပ်ပြီးတော့ပါရင်ပါအောင်လုပ်လိမ့်မယ် เนาะโอเคถ้าอย่างงั้นล่ะดิที่โฟลเดอร์นี้มาคุณรู้ดิโฟลเดอร์ในมาရှိတဲ့ file တွေကို तू က scan ဖတ်နေတာဗောနော် Microsoft Defender လို့ခေါ်ရယ်အ Windows Defender လို့ခေါ်ရယ်အဲ့ Windows Defender ကအကျွန်တော်တို့ဟိုမှာဟိုကွန်ပျူတာမှာ Microsoft Windows 10နေမှာ default ပါလေဒီ default ကင गो မူလာနေပါလေ anti virus software တကူဗောနော်အကြိမ်မှာ तू က scan ဖတ်တယ် scan ဖတ်တယ်တော့ virus တွေရှိလားမရှိလားကိုရှာတာ Okay virus တွေတွေ့ရယ်ဆိုရင် तू က အမေကြီးမှာငါတို့ Binance တွေတွေ့ရဆ okay, no, ိုပြီးတော့ပြောတယ်အဲ့ဒါညင် start action လုပ်လိုက်ပါဘောနော် start action လုပ်ပြီးတော့ scan start action လုပ်ပြီးကျွန်တော်တို့봐လို့ရတယ်ဆိုရင်ဟိုကျွန်တော်တို့ဟိုအလုပ်လုပ်လို့ရတယ်ဘောနော်တက်လို့ရအောင် Okay เนาะဒါက Binance တက်တာဘောနော်နောက်ခု like လေး challenge လေးမျိုးပေါ့ print ထုတ်နေဆိုရင်ကျွန်တော် print ဆိုပြီးတော့နှိပ်လို့ရတယ်နော် ပနေ哦နှိပ်လိုက်ဖိုင်တစ်ခုကို print ထုတ်ချင်တယ် print နဲ့ right click print နှိပ်လိုက်နော်အမကျွန်တော်မပရကျွန်တော်ကွန်ပျူတာ printer နဲ့မချိတ်ထားလို့နော် right click အဲကျွန်တော်တစ်ခါကျရင် background တွေ change ရတယ်ဗောနော်ဒီလို background ပြောင်း change ရတယ်ကိုယ့်ရဲ့ပုံလေးတွေပါလေ background change ရတယ်ဆိုရင်လည်းအဲ့လို right click နဲ့တော်လေးရတယ် အမှဆိုကျွန်တော်ရဲ့ဘယ်လိုတွန်းကောင်ကျွန်တော်မှာကျွန်တော်ပုံချင်းကျင်တယ်ပေါ့ဗျာကျွန်တော်ပုံကျွန်တော်ချင်းကျင်တယ်ပေါ့နော်အားစရင်အိုက်ပုံဆလမတ် right click search desktop background လို့ယူလိုက်ဒီမှာကျွန်တော်ရှင်းပြမယ်နော်ဆလမတ် right click search desktop background ဒါဆိုရင်ကျွန်တော်ရဲ့ပုံကနောက်ခံ background 裡面ဖြတ်သွားပြီเนาะဒါလည်း background ကျွန်တော်ဟွာလုထားပဲဝင်เนาะ right click နဲ့ paint ဆိုင်နဲ့ဟာတမျိုးလို့တော်ပြလို့ပြောလို့ရရဲเนาะငါဘုံမူလာနိုင်မှာကျွန်တော်ပြန်ထားနိုင်မှာเนาะ right click send desktop background right click open ဆိုရယ်ဖွင့်တာပဲเนาะ อืม畢竟ကျွန်တော်ဒါ right click ကတော့ကျွန်တော်ထွေထူးတော့မရှိပါဘူးဒါပဲရှိရเนาะ basic မှာခင်ဗျားတို့ဒီလောက်ဆိုရင်ရပြီအဲ့တော့ cookie ပုံနောက်ခံနေလေးထားမဲ့ဆိုရင် cookie cookie ပုံလေးကို select မှတ်လိုက်ဖုန်းတွေရနေပြီကွန်ပျူတာတွေကိုကူးတာကိုကျွန်တော်ပြောခဲ့ပြီပါတယ်เนาะအဲ့တော့ copy ပါတယ်ဆိုရင်အဲ cookie ဖုန်းတွေက cookie ပုံလေးတွေကို select မှတ် right click select ဆိုတာ left click တစ်ချက်နှိပ်တာเนาะ right click ကကြတော့ right click ဆိုတာဒီဒီဘက်ကဒီဒီဟားလေးပေါ့เนาะဒီဘက်ကဟာနေအဲ့နှိပ်ပြီးတော့ကျွန်တော်တို့ ဟဟစာဒက <laughs> ်စတ <laughs> ော့ဘက်က ग्राउंड ကိုယူလိုက်ရင်ကျွန်တော်ပုံလေးဖြစ်သွားတယ်။ဟုတ်ပြီနော်။အော်ဒက်စတော့ right click အကြောင်းထပ်ပြီးတော့ပြောမယ်။ဒက်စတော့ right click ဆိုတာဒါကြီးကိုဒက်စတော့လို့ခေါ်တယ်။ဒီဒက်စတော့ပေါ်မှာ right click နှိပ်လိုက်ရင်ဘာတွေရှိလဲ။음 view ကိုသွားမယ်အပေါ်ဟာမတွေ့ဘူး။နော်အပေါ်ဟာဒီလိုမျိုး right click နှိပ်တဲ့အခါမှာတချို့ကွန်ပျူတာတွေကလည်းကျွန်တော် nlm ပေါ်နေမှာပေါ်မယ် version name ပေါ့နော်။အဲအဲကြရင်လည်းဘာမှဖြစ်ပါဘူး။အလုံးလေးအကလုံးလေးကမပါတဲ့ဟာကိုသိမ်းမရှိပါဘူးနော်။ တဲ့၃နေကနှခု၃နေကနှစ်ခု၃နေခုတော့ပဲကြံပါဘုနော်အဲမှာ view ကိုကြည့်တဲ့ခါမှာအခုဝင်နေတာ media icon ဖြစ်တယ်တွေ့လား left icon ြွေလိုက်မယ်ဩအကြီးနေဖြစ်သွားတယ်ခင်ဗျာဟာအကြီးနေဖြစ်သွားတယ်ခင်ဗျာအဲ့ဒါခင်ဗျာတို့ကဒီမှာ desktop ပေါ်မှာ right click view ကို left icon လို media icon ြွေလိုက်အဲပြန်ပြီးတော့တေးတယ် small icon ြွေလိုက်သူ့တက်ပို့ပြီးတော့တေးသွားခဲ့မယ်ဒါပါတော့ media icon ပဲကျွန်တော်ထားလိုက်တော့เนาะ အာ view ပြအော်တို arrange ဒီ align တို့ကကျွန်တော်ဒီစင်သားွက်ကစင်သားပေါ့နော်ထားလိုက်ပါ soft ဆိုတာစီတာဗောနော် soft ဆိုတာစီတာဗောနော်ဒီ desktop ကွာဒီစာစာဒီ desktop ကွာဟာရို့သာ soft လို့မဲ့ဗောစီမြဘယ်လိုစီလဲနာမည်နဲ့စီမလားအာ name နဲ့စီတာနော်နာမည်နဲ့စီမလားရွယ်စားဆိုတာသူရဲ့ sign နဲ့စီမလား identity နဲ့စီတာအခုခုန identity နဲ့စီတာအမို့လေ date modifyer date ဒီဆော့ဝဲဝင်ဆုံးဖိုင်တိတဲ့အရင်ဆုံးပေါ်လာတဲ့ဒီကွန်ပျူတာပေါ်မှာစပြီးတော့အရင်ရောက်တဲ့ senior နဲ့ senior ကြရတဲ့ကောင်နဲ့ senior လေမျိုးစီတာ soft လို့တယ်လို့ခေါ် Reflash Reflash right click Reflash desktop ပေါ်မှာ right click Reflash ကတော့အလွန်အရင်လုံးဝဝင်နေတယ်အဲ့လာပါလဲဆိုရင် set port on လောက်တာပေါ့နော် set ကိုရှင်းတာပေါ့နော် set ကိုရှင်းတာ set ကိုရှင်းရှင်းတာမဟုတ် set ကိုပေါ်အောင်လုပ်တာ Reflash လုပ်တယ်လို့ခေါ်တယ်ဟုတ်ပြီနော် right click Reflash လုပ်တယ်လို့ခေါ်တယ်အဲ့ keyboard မှာဆိုရင် f5 key နဲ့တူတူပဲအဲ့ page တွေအရမ်းပြောရတော့ဘူး ကျန်နေရင်ဘယ်လိုလုပ်အောင်။အော်နယူဆိုတော့ကျွန်တော် folder <laughs> ဆောက်တာလေ shortcut ဆောက်တာလေနော် now what တွေပါလဲ low what တွေအဲ့ဒါတွေတင်တဲ့ခါကျရင်ဒီကို right click နယူတွေပါနေထပ်ပြီးတော့သွားမယ်နော်။နောက်တစ်ခုကျွန်တော် team setting display setting ထဲလေးပြောမယ် right click desktop မှာ display နှိပ်လိုက်ရင်ဒါကိုရဲ့ resolution တွေပါချိန်းတာเนาะ screen resolution resolution ကတော့ computer မှာကိုသူ recommend ပေးတဲ့ အာအမြင so ့်ဆုံးထားရင်ပို့ပြီးတော့ကောင်းစေပဲနော် recommend ပေးတဲ့ဟာထားရင်ပို့ပြီးတော့ကောင်းတယ်မဟုတ်လားကျွန်တော်봐ပြောင်းလိုက်ရမယ် reference နောက်သူ recommend ပေးတဲ့ဟာပို့ပြီးတော့ထားလိုက်ပို့ပြီးတော့ကောင်းစေပဲနာ graphic နဲ့ဆိုင်တာပေါ့နော်အမတကွ window ကတော့ about window ဆိုပြီးတော့ပါလာတယ်ဒါနောက်ဆုံးပေါ် window ပေါ့ window တွေໃပစိတ်ကြိုက် set တွေໃပပြင်ချင်တယ် ခုစကူမူရအောင်စကြနော်ဒီ software ဘိုင်း hardware ဘိုင်းကျန်လေးလာကျင်းနေဆိုရင်ကျွန်တော်ရဲ့ဒီနောက်ထပ်ဖွင့်တဲ့ professional applet တင်တာတက်လို့ရနော်အာဘာမှမသိသေးဘူးဆိုရင်တော့ basic အရင်တက်ထားလိုက် basic တက်ပြီးမှ applet လာတက်လိုက်နော် main ကြော်ဖြတ်ပြီးတိုင်းဘာမှသိမှာမဟုတ်ဘူးโอเคအဲ့တော့ဒါအပိုင်း၃အနေနဲ့ဒီလောက်ပဲပြောမယ်နောက်လာမယ့်အပိုင်း၄မှာတော့ဒီ computer ရဲ့လက်ရှိ password တွေပါချိန်တာတွေပါပြီးဘယ်လိုလုပ်လဲဆိုတာကိုကျွန်တော်ထပ်ပြီးတော့ပြပြမယ်နော် โอเคอารมณ์เชจูเดินมานะเอาล่ะแม่เดินทางในมาเราเข้าถ่ายรูปเดียวเนาะ